ิงลาบาชในงานการมาเตรียมปีในยาดิสมาลาตงยานในอัตลักษณ์ซีซันกุศลเดนิบาบีดิซีซันอารอไดนาติดารีเดกาเตเดนุเอไดนารีอัตนาเมียนเวอสุจิเดนเซทาราพิบารีนิเซมีมาสันนองเจยานในคนนายสังอาเมริกาในคนนายเควทีไลน์ดูสเช่ามีดาสคนในตัดมาคนตงมีกาฮัสมาพายอยู่นาทาวในมาเรจุมาอามีบาဒရင်တွေတဲမှာတော့မူဆယ်မြို့နယ်ဆယ်လန့်ရွာကိုပေါင်900ဘုံးတွေနဲ့မနေ့ကညနေ6နာရီကျော်အချိန်မှာစစ်ကောင်စီတပ်ကဝေဟင်ကနေဘုံးကျဲတိုက်ခိုက်ခဲ့ပါတယ်။ရခိုင်တပ်တော် AA ကတိမ့်ပိုက်ဖို့ထိုးစစ်ဆင်တိုက်ခိုက်နေတဲ့ပလဝမြို့နယ်စစ်ဗျူဟာကုန်းရှိရာသရွန်အိုင်ရွာကိုစစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံးကျဲတိုက်ခိုက်ခဲ့လို့သရွန်အိုင်ရွာဟောင်းခေါ်သရွန်အိုင်အောက်ရွာဟာမီးလောင်နေပါတယ်။ဒရင်လွာတွေတဲမှာတော့ကရနီပြည်ဘယ်နေရာတွေမှာ73စီတွေပြက်လက်နေတယ်လဲပြက်လက်မှုဟာဘလောက်ထိဆိုးနေတယ်လဲဆိုတာနဲ့ရန်ကုန်မော်လမြိုင်အမြန်လမ်းမကြီးတစ်လျှောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဘလို့ပုံစံမျိုးတွေနဲ့ပတ်စံတောင်းနေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါမူဆယ်မြို့နယ်ဇေလန့်ရွာကိုပေါင်900ဘုံးတွေနဲ့မနေ့ကည6နာရီကျော်အချိန်ဝေဟင်ကနေဘုံးကျဲတိုက်ခိုက်လို့နေအများပြားထိခိုက်ပျက်စီးသွားပြီးတိရခန်3ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့တိရခန်တွေကရှမ်းတန်တော်ဆင့်ကိုပြောပါတယ်ရှမ်းပြည်မှာမြောက်ပိုင်းညင်နောင်3ဖွဲ့ကနေတစ်တုံညာနှစ်ခွန်စစ်စင်ရေးကြညာပြီးမြို့သိမ်းစခန်းတိန်တိုက်ပွဲဆင်နွှဲလာတဲ့နောက်ပိုင်းတပ်ရင်းတွေခြေကုပ်စခန်းတွေရာကနန်းဆုံးရှုံးနေတဲ့စစ်ကောင်စီတပ်ဟာလေကြောင်းနဲ့ဝေဟင်ကနေလူထုရဲ့ရွာကိုဆက်တိုက်ဘုံကျဲတိုက်ခိုက်နေတာပါနမ်ခမ်းမြို့ပေါ်ရက်ွက်ဖြစ်တဲ့နောင်ဆောင်ဟိုကကောင်းနောင်မူရက်ွက်တွေကိုစစ်ကောင်စီကတောက်ကြနေညနေပိုင်းတုန်းကဘုံကျဲတိုက်ခိုက်လို့အရက်သားတဦးတေဆုံးပြီးငါးဦးထက်မနည်းထိခိုက်ဒဏ်ရာရှိတဲ့ပြည်နေအိမ်တွေကားတွေလည်းအများအပြားထိခိုက်ပျက်စီးသွားပါတယ်လက်ရှိမှာစစ်ကောင်စီတပ်မြေပြင်ကနေကြီးတိုက်ရင်အားထိုးစစ်ဆင်နိုင်ခြင်းစစ်ကူပေးခြင်းမပြုနိုင်တော့တဲ့အတွက်ပိတ်မိနေတဲ့ခြေကုပ်စခန်းထိုင်တပ်ရင်တပ်ခွဲတွေကလည်းအလံဖြူထောင်ပြီးတရက်ပြီးတရက်ဒေါ်လာရေးတပ်တွေထံလက်နက်ချနေပါတယ် MNDA ကိုကောင်တပ်ဖွဲ့ထုတ်ပြန်ထားတဲ့စည်ရင်အရာစခန်းကြီးငယ်နေရာထက်မနည်းတိမ့်ပိုက်ထားနိုင်ပြီးစစ်ကောင်စီတပ်မှမူတပ်ရင်မှုတွေအပါဝင်တိုက်ခိုက်ရေးအား300ခန့်ကလက်နက်ချအညံ့ခံထားပြီလို့ဆိုပါတယ်ရခိုင်တပ်တော် AA ကတိမ့်ပိုက်ဖို့ထိုးစစ်ဆင်တိုက်ခိုက်နေတဲ့ပလဝမြို့နယ်စစ်ဗျူဟာကုန်းရှိရာသရွန်အိုင်ရွာကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့သရွန်အိုင်ရွာဟောင်းခေါ်သရွန်အိုင်အောက်ရွာဟာမီးလောင်နေပါတယ်။ဒီဇင်ဘာလ2ရက်နေ့မနက်မိုးမလင်းခင်ကတည်းကစစ်ကောင်စီရဲ့စစ်ဗျူဟာကုန်းကိုသိမ်းနိုင်ဖို့အတွက် AA ကအပြင်းထန်ထိုးစစ်ဆင်နေတာဖြစ်ပါတယ်။ညနေပိုင်း3နာရီခွဲအချိန်လောက်မှာတော့စစ်ကောင်စီတပ်ကသူတို့ရဲ့ဗျူဟာကုန်းအနီးမှာရှိတဲ့သရွန်အိုင်ရွာကိုကျက်လေရင်နဇီးနဲ့ဘုံကျဲတက်ခိုက်ခဲ့လို့ရွာတရွာလုံးမီးလောင်သွားတာလို့ဒေသခံတွေကနရင်ဂျရာကိုပြောပါတယ်။အဲ့ဒီရွာအနီးမှာရှိတဲ့စစ်ကောင်စီရဲ့ဗျူဟာကုန်းနူဘူးဗျူဟာကုန်းကိုသိမ်းပိုက်နိုင်ဖို့ရခိုင်တပ်တော် AA ကနိုဝင်ဘာလ14ရက်နေ့ကစတင်ပြီးအခုချိန်ထိထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့မှာဒီဇင်ဘာ2ရက်နေ့မနေ့တုန်းကတော်လန်ရဲတပ်ပေါင်းစုနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီဘက်ကလေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေအဆက်မပြတ်လှုပ်ဆောင်နေတယ်လို့နေမြေခံတရင်ရင်းမြစ်တွေကပြောပါတယ်ကော့ကရိတ်မြို့နယ်အတွင်းရှိစစ်တပ်အုပ်ချုပ်ရေးရန်နေရာတွေမှာပအဝင်နေကြတူတွေအလုံးမြို့ပေါ်ကထွက်ခွာဖို့ KNU ဘက်ကအသိပေးထုတ်ပြန်လက်ပြီးတဲ့နောက်ဒီဇင်ဘာ1ရက်နေ့မနက်အစောပိုင်းကစပြီးကော့ကရိတ်မြို့ပေါ်မှာနှစ်ဖက်တိုက်ပွဲတွေပြင်းထန်နေခဲ့တာပါဒီဇင်ဘာ1ရက်နေ့ကတနေကုန်နီးပါးဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီတပ်ကအရက်သားပြည်သူနေထိုင်တဲ့မြို့ပေါ်ရက်ွက်တွေထဲကိုနေရောညပါလေရင်နဲ့အကြိမ်ပေါင်းများစွာပုံကျဲတိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီရဲ့ပုံကျဲတိုက်ခိုက်မှုကြောင့်အရက်သားပြည်သူတွေထိခိုက်ဒေဆုံးတိုင်ရရှိခဲ့ကြပြီးတိုက်ပွဲတွင်စစ်ကောင်စီရဲ့ကော့နွတ်စခန်းကိုလည်းပူးပေါင်းတပ်ဖွဲ့ဘက်ကသိမ်းပိုက်ထားပါတယ်နဖက်တိတ်ပွဲကြောင့်မြို့တွင်းထဲမှာရက်သားပြည်သူတွေပိတ်မိနေတာတွေရှိနေပြီးအခက်အခဲများစွာကြုံနေရပြီးတော့ပိတ်မိနေသူတွေအကူအညီတောင်းကြတာတွေလည်းရှိနေတယ်လို့လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူကတန်တွင်တိုင်းကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ချင်းပြည်နယ်
มาตูบีมิวมาเยสคังอาตัดตาเตียวฮาเลเน่พี่ส่งเนมิดาสุดสุลงอเลวินลาจาเรลูเชงกากวยีตะพวยซีดีเอฟมาตูบีกาตระเห็นทบยามาเรโนมาละตงเซยันนี่กามาตูบีมิวบอมาชีเดมิวมาเยสคังมาตาวินจาเรตัดจัดจีอูยันเชนอาวโกบายอัมมัดลามินซองลาเนี่ยงาตรงนี้นี่ชื่อชาวฮะจีทรีตเล่จีบังนักคู่จีจันเตียลีเราโนโกยูซองลาบีเชิงกากวยีตะพวยซีดีเอฟมาดูบีซีมาเลี้ยงเวลาลาพี่ป่าเร่และในเขียนพี่ส่งเนี่ยเลี้ยงเวลาเร่อุยันเชนเอาโนมิดาซูโกซีดีเอฟมาดูบีกาเมื่อจะติงงาเสร็จทับปั้นไปเกเรลุนิสเซจตันวังงาเชิงวอดเรนทานาอุปยอบาเร่มาดูบีมิวเนี่ยมาชีเร่สกาวสิลาเอาขันเสตานเนี่ยเยตะพวยวินวิฮาตุลายเย่เอ็นอาซูรีเนี่ยอเมียนซงปูบังโปเชิงกากวยีตะพวยซีดีเอฟมาดูบีกาดิซัมบาร์ลาเตียนเนี่ยมาเตรนทับပြန်ပြီးတော့တတိပေးထားပါတယ်စစ်ကောင်စီတပ်မြေပြုတ်တိုက်တဲ့အထိပူပေါင်းတိုက်ခိုက်ဖို့မွန်ပြည်နယ်ခြေဆိုင်နယ်မြေခံတော်လှန်ရေးမဟာမိတ်အဖွဲ့ခုနှစ်ဖွဲ့ကသစ္စာရေတောက်ပြီးကတိပြုတ်လိုက်တဲ့သစ္စာတိတ်ထန်ပြုတ်ပွဲအခမ်းအနားကျင်းပပြုလုပ်ခဲ့ပါတယ်နိုဝင်ဘာ30ရက်နေ့နာနဲ့9နာရီမှာလွမြောက်နယ်မြေတစ်ခုမှာသစ္စာအတိတ်ထန်ပြုတ်ပွဲကျင်းပပြုလုပ်နိုင်ခဲ့တယ်လို့မွန်တော်လှန်ရေးတပ် MSRF ကတာဝန်ရှိသူတွေကပြောပါတယ်သစ္စာတိတ်ထန်ပြုတ်ပွဲမှာဒေါနာစစ်ကြောင်းအဖွဲ့ရေးပြောက်ကြားတပ်ဖွဲ့ဒေါနာတက်ခွဲ3 YGF မွန်ပြည်တော်လှန်ရေးတပ် MSRF ABSDF တပ်ရင်းတဲ့ YDF YAF MSOR တို့ပါဝင်ကြပါတယ်အဲ့ဒီအဖွဲ့ခုနှစ်ဖွဲ့ဟာညီညီညွတ်ညွတ်နဲ့စုစည်းကုကဲမှုတစ်ခုတည်း COC အောက်ကနေစစ်ရေးလှုပ်ရှားမှုတွေနဲ့စစ်ကောင်စီတပ်ပြိုကွဲသွားတဲ့ပန်းတိုင်ရောက်တဲ့အထိလက်တွဲမဖြုတ်ပဲဆက်လက်တိုက်ပွဲဝင်သွားကြမယ်ဆိုပြီးကတိသစ္စာရေးတောက်ကြတာပါမွန်ပြည်နယ်ရေးမြို့နယ်ဇီးပြူတောင်ရွာမှာဒီဇင်ဘာလ2ရက်နေ့မနက်7နာရီအချိန်လောက်ကဖြစ်ပွားခဲ့တဲ့မိလောင်မှုကြောင့်လူနေအိမ်အလုံးရေ50နီးပါးပျက်စီးသွားခဲ့တယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါရယ်မိလောင်မှုဟာဇီးပြူတောင်ရွာအမှတ်၈ရပ်ကွက်တဲပုံစီတီအနီးမှာရှိတဲ့ကိုဇော်ဦးရဲ့နေအိမ်မှာထင်းမိနဲ့ထမင်းအိုးတည်ထားရာကနေအိမ်ရဲ့ထရံတွေကိုမိကူးပြီးတော့လောင်ကျွမ်းခဲ့ရာကနေဖြစ်ပွားခဲ့တာပါမိလောင်မှုကြောင့်ထရံကဖက်မိုးနေအိမ်တွေအပါအဝင်တို့မိုးပြင်ခင်တစ်ကနေအိမ်အလုံးရေ50နီးပါးမီးလောင်ပျက်စီးသွားပြီးမီးဘေးသစ်နဲ့ပြည်သူရာနဲ့ချီရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်မီးလောင်မှုကိုအရန်မီးတပ်အနီးပတ်ဝန်းကျင်မှာရှိတဲ့ရွာတွေကလူမှုကူညီရေးအသင်းတွေနဲ့ဒေသခံတွေဝိုင်းပြီးတော့ငိမ့်တက်ခဲ့လို့မီးလောင်ပြီး2နာရီကျော်အကြာမှာမီးငိမ့်နိုင်ခဲ့တယ်လို့ဆိုပါတယ်မီးဘေးသင့်ပြည်သူအယောက်160ကျော်ကိုတော့ဇီးပြူတောင်ရွာဇေဒနာအောင်မြေဖုန်ကြီးကျောင်းမှာနေရာချထားပေးကြပါတယ်ဇီးပြူတောင်ဆံပြရွာဟာရေလုံငန်းကိုအဓိကအားထားပြီးတော့လုပ်ကိုင်တဲ့ရွာတစ်ရွာဖြစ်ပြီး2014ခုနှစ်သကောင်စင်ရင်အရာလူဦးရေ4000ကျော်နေထိုင်တာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကရီနီပြည်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းနယ်ရှမ်းကရီနီအဆက်ရှမ်းပြည်နယ်တောင်ပိုင်းဖက်ခုံမြို့နယ်အနောက်ကယန်းဒေသတွေမှာ73စီတွေပြက်ကုန်ပြီလို့စစ်ဘေးရှောင်တွေကပြောပါရယ်ဒီလိုမျိုး73စီပြက်လက်လာလို့မြေပြင်မှာဗအခက်ခဲတွေဖြစ်နေတယ်လေသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်နွေမာလာ7ရက်နေ့ကစတင်လိုက်တဲ့တစ်လီလုံးစစ်စေးနောက်ပိုင်းကစပြီးစစ်ကောင်စီကလမ်းကြောင်းတွေပိတ်ဆို့ထားတာကြောင့်73စီတွေပြက်လက်လာတာဖြစ်ပါတယ်အနောက်ကန်ဒေတာစီဘူးဒေတာမှာရှိတဲ့စစ်ဘေးရှောင်တယောက်ကစစ်ကောင်စီဘက်ကလမ်းပိတ်ထားတဲ့အခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်တောင်ကုန်လမ်းကြောင်းရှိတယ်မင်းကကုန်ကားရေနှစ်စီးနဲ့လာတော့ကုန်ကားရေနှစ်စီးသုံးစီးလောက်လာတယ်မောင်နေတော့တိတ်မတွေ့ရအလိုကားစီးရောဝင်အဲတောင်ကုန်တလန်းမရှိတော့တောင်ကုန်တလန်းတော်မှာယာတော်မှာအရင်ဆက်တယ်ဆန်နေဆိုတယ်မရဘူးလို့ကြားတယ်လက်တလုံးမှာတော့ဒီမောင်စုံမြို့နယ်အနောက်ဘက်ခြမ်းနဲ့ကရဲနေတာကကြေးရွာတွေဟာစီဘူးဒေတာကနေပဲ73စီဝယ်ယူနေရပြီးတလီတာ9000ကျပ်ကနေစပြီးနေရဒေတာလိုက်ကျပ်9000လောက်အထိပေးဝယ်နေရတယ်လို့ဆိုပါတယ်အဲ့လိုဝယ်ယူရမှာလဲအင်တောင်စုတစုကိုဒက်စီနလီတာနုံနဲ့ပဲဝယ်ယူနေရသလိုစီပေါင်းစာကားကလည်းတစ်ပတ်10ရက်ကိုတစ်ချိန်ပဲစရောက်တာကြောင့်စီပြတ်တဲ့ရက်တွေလည်းကြုံနေရတယ်လို့ပြောပါတယ်ဆက်သုံးစီပြတ်လက်တဲ့အတွက်ကရီနီတော်လန်ရေးအင်အားစုတွေနဲ့စစ်ဘေးရှောင်ကူညီတဲ့အဖွဲ့အစည်းတွေမှလည်းအခက်အခဲတွေ့နေရတယ်လို့စီဘူးဒေတာကစစ်ဘေးရှောင်တယောက်ကအခုလိုပြောပါတယ်တော်လည်းရေးတမားရေးတို့ကျတော့သူတို့ကကားနဲ့တော့ကားနဲ့ပြင်ဆိုလို့စီမရှိတော့နည်းနည်းအခက်အခဲတွေ့ရတော့အဲ့ဒါတော့တော်တော်ဆိုးပဲ
เอ็ดคู่เวซูราว่าเจนาร์ว่าเราไม่ซูป้ายลายยาดิมลาเรียลูเอ็ดคู่ผู้ดูป้าเมตัวเราเออวีเดวีนี่ไอ้มาตัวขัดเขยไอ้เด็กคู่ตัวขัดเขยไอ้ตัวลายยี่เดือนเองดาบีนเสร็จต้องสิเปลี่ยนเลดเนาะเสร็จด้วยนี่เนี่ยกูเซนนี่เลยสามเดือนมีแต่ลาบีสังเกตไอ้กูจัดเต็งกว่าสาวสิจะไปด่ากูจัดตังกว่าจะตรงนี้จะไปด่าจะงานเราที่ที่ป้าเสียสิเนี่ยลูดีด่าแข่งด้วยกันสบายเลยเช่นมีเนี่ยจำไม่เพิกเอาไม่มาเลยเสกเอาสิเอลเป็นสมุดเดียวเสร็จต้องสิกาวินลงว่าไม่ชีโร่ไปเปลี่ยนเลยเนี่ยลูดีด่าแข่งด้วยกันเปล่าเลยเลือดชีพก็มีมาที่ลมีเสร็จต้องสิเปลี่ยนตัวได้จ้าวเสบียงสแกนด้วยสิ่งกูยิ่งแก่พี่สิ่งด้วยปู่ปู่แค่แค่เรื่องชีนี้จ้าบีแต่เรื่องเสียสิ่งสัตว์ที่นั่นเป็นน้ำมารอกรณีปีนี้เท่านั้นฉันกรณีเสียมูบีเพิกงดีด่าดีมาเลยก็สิสิ่งมูดีบ้างไม่ชีดอบุลูดีด่าแค่หนึ่งเสบียงด้วยกูคุณยี่เป็นดูด้วยกับพี่ว่าเลยလုံးကျုံရဲ့အကြောင်းပြချက်နဲ့မော်လမြိုင်ရန်ကုန်ကားလမ်းတစ်လျှောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ငွေကြေးတောင်းခံမှုကပိုပြီးတော့ဆိုးရွားလာတယ်လို့တက်ရှိထွက်ပြီးငွေကြေးတောင်းခံမှုတွေပါရှိလာတယ်လို့ခရီးသွားတွေနဲ့ရင်မောင်းတွေကတန်လွင်ထိုင်းကိုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်စစ်ကောင်စီဟာအာဏာသိမ်းပြီးနောက်မော်လမြိုင်ရန်ကုန်ကားလမ်းတစ်လျှောက်မှာလုံးကျုံရဲ့အကြောင်းပြချက်နဲ့စစ်စည်းရေးဂိတ်ဆယ်ခုတည်းမနဲ့တိုးချက်ဖွင့်လှစ်ထားပြီးခီးသွွားပြည်သူတွေနဲ့ခီးသွွားကားတွေမှာငွေကြေးတောင်းခံတာတွေလှုပ်ဆောင်နေတာပါအခုနောက်ပိုင်းမှာတော့မော်လမြိုင်ရန်ကုန်ကားလမ်းတစ်လျှောက်ရှိစစ်ကောင်စီရဲ့အခြေစိုက်တပ်ရင်းတွေကလည်းတပ်ရင်းအရှိထွက်ပြီးကားတစ်စီးကိုစက်တထောင်ကနေစက်9000အထိတောင်းခံတာတွေရှိလာတာဖြစ်ပါတယ်ခီးသွွားပြည်သူတို့ကတော့လုံခြုံရေးအကြောင်းပြချက်နဲ့စစ်ကောင်စီတပ်တွေရဲ့တပ်အရှိထွက်ငွေကြေးတောင်းခံမှုတွေကြောင့်အခက်အခဲမျိုးစုံရင်ဆိုင်နေရတယ်လို့ပြောပါတယ်လူကြီးကြောင်းပြပြီးတော့အမအမပတ်စံတောင်းတဲ့ဂိတ်ကြီးပူများလာတယ်ကွာအစီမကိတ်ကုန်တော့တာနော်မယုံမရှိနဲ့ကိုပြောလာနောက်ဆုံးတက်ရှိအကောင်ကြီးရပါနောက်ဆုံးဘလောက်ဒီတက်ဒီရှိရဲ့ဒီလက်မောင်းမှာအဲ့တက်ဒီအစအမတက်ရေးပြီးပါရအမလူကြီးကြောင်းပြပြီးတော့တနက်နဲ့သုံးနဲ့လွယ်ပြီးတော့အရက်ွက်တွေနဲ့ဘောက်ပြီးလူတွေနဲ့ PDA လူလူတက်ကလူလူအမတောင်းတယ်ကွာတက်ဒီကလည်းလူကြီးကြောင်းပြပြီးတော့တက်ရှိဒီမှာပါထွက်ပြီးပတ်စံတောင်းကြတော့အမလာဘက်ကားလည်းဘာမှစစ်နေရမရှိဘူးအမပတ်စံမထိုင်တော့နေရကွာကားကြီးလည်းမပြေးမသွားနဲ့ကားလေးလည်းမပြေးမသွားနဲ့ဆိုလူပိုက်ပုံစံမျိုးတနက်ပြပြတောင်းလာပြီကွာသူတို့လုံးဝဆောက်ချိုးနေကွာတဲ့ပဲတောင်းနေကွာစီးပြတို့ကုံတော့တဲ့ပဲပေါ်တင်နေလို့ပတ်စံတောင်းကြတယ်ကွာအဲ့လိုကြီးတောင်းတဲ့ခါကျတော့ PDA ရဲ့ကုန်စည်မှုကဘလို့လို့ချောတော့မလဲကွာငွေကြေးတောင်းခံရမှာစက်ကောင်စီတက်တွေကအိမ်စည်းကားတစ်စီးကိုစက်တထောင်လုံးတောင်းခံတာရှိသလိုကုန်ပစ္စည်းတင်ဆောင်လာတဲ့မော်တော်ရှင်တွေကိုစက်3000ကနေ9000အထိတောင်းခံတာတွေရှိနေတယ်လို့သိရပါတယ်စကောင်စီတက်ကငွေကြေးတောင်းခံရမှာအသွားရောအပြန်ရောတောင်းခံတာတွေရှိနေသလိုပတ်စံမပေးတဲ့မော်တော်ယာဉ်တွေကိုအကြောင်းမျိုးမျိုးပြပြီးအချိန်ကြာမြင့်စွာဆစ်ဆေးတာတွေရှိနေတယ်လို့ခီးသွွားတွေရဲ့ပြောပြချက်အရသိရပါတယ်။ရင်မောင်းတို့ကလည်းမော်လမြိုင်ရှန်ကုန်ကားလမ်းတစ်လျှောက်ရှိဆစ်ဆေးဂိတ်တွေမှာပတ်စံမပေးရတဲ့ဂိတ်မရှိသလိုအနည်းဆုံးအသွားတစ်ချမ်းမှာပဲ7,000-8,000လောက်ကုန်ကျနေရတယ်လို့တန်လွင်တိုင်းကိုပြောပါတယ်။အပြေးရတဲ့ဂိတ်ရတော့မရှိဘူး။အကုန်လုံးဆစ်ဆေးဂိတ်တွေမှာတော့အကုန်လုံးပေးရတာပဲ။ဒီစီပါဒီကိလေပါဒီပုံကတော့တောက်ချော်တော့ပြေးရတာပဲ။ကျဲလည်းပြေးရတာပဲ။ကျွန်တော်ဒီတက်နေပြေးရတာရဲခေါ်လည်းပြေးရတာ။သုံးလုံးလုံးကြီးတောက်ချော်ပြေးရတယ်။သုံးလုံးလုံးချော်တော့အောက်မှာအဲ့လောက်တော့မကင်းဆုံးတော့ပြေးရတာ။သုံးလုံးလုံးကြီးဆိုရင်ကျွန်တော်တို့အနည်းဆုံး5,000လောက်ကုန်တယ်ကို။အဲ့တော့အတော့ကျတော့တတိပြေးရတာ။အခုဒီနောက်ပိုင်းတော့တတိပြေးတော့စူးစူးလာအဲ့လောက်ကြီးတက်သွားမှာပေါ့။စကောင်းဆောင်ကတော့ကုန်စင်းလုံးကြီးမြင့်နေရတာဟာလမ်းကြီးမှာရှိတဲ့ဂိတ်တွေမှာမလုလားအပ်တဲ့ကုန်ကြစိတ်ရှိနေတာကြောင့်ဖြစ်ပြီးမလိုလားအပ်တဲ့ကုန်ကြစိတ်မရှိသေးဘူးအတွက်ပြည်내နဲ့တိုင်းလိုက်တာဝန်ရှိသူတွေအလေးထားကြက်မှတ်ဖို့ပြီးခဲ့တဲ့ဇွန်လအတွင်းညွှန်ကြားထားတာပါဒါပေမဲ့သူ့ရဲ့အောက်ခြေတပ်ဖွဲ့ဝင်တွေကလိုက်နာမှုမရှိသလိုလက်နက်ပြပြီးငွေကြေးတောင်းခံတဲ့အခြေအနေမျိုးဖြစ်လာတယ်လို့ခီးသွွားပြည်သူတွေကပြောဆိုပါတယ်မော်လမြိုင်ရန်ကုန်ပြည်ထောင်စုကားလမ်းဟာမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းကခီးသွွားပြည်သူတွေနဲ့ကုန်ပစ္စည်းတင်ပို့သူတွေအထူးကအသုံးပြုနေတဲ့လမ်းဖြစ်ပြီးနေ့စဉ်ကားစီးရီထောင်းနဲ့ချီသွာလာနေတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်